စ်ကောင်စီတပ်ခလာရ103ကတရင်မှုအပါအဝင်တပ်ဖွဲ့ဝင်48ဦး KNLA ကရင်မြို့သားလွတ်မြောက်ရေးတပ်မဟာလေးနဲ့ပူးပေါင်းတပ်ထံ AP 15ရက်နေ့မနေ့ကလက်နက်ချခဲ့တယ်လို့ KIC Current Information Center ကဖော်ပြပါတယ် KNU ဗိတ်တော်ဝဲခရိုင်ထိုင်းမြန်မာနယ်စပ်အနီးရှိအရင်ဖျားသခင်တပ်မတော်နဲ့ဆွမ်းအားမြင့်ចောင်းသားတွေအခြေစိုက်ခဲ့မှုတဲ့နေရာကမာပလောနဲ့ထောမဖြိုးစခန်းကနေမင်းသမီးစခန်းအနီးရှိထိတာဗျူဟာပဲပြန်လာတဲ့စစ်ကောင်စီစစ်ကြောင်းကို KNLA နဲ့ပူးပေါင်းတပ်တွေကဂျက်ဖြတ်တိုက်ခိုက်စဉ်အခုလိုလက်နက်ချတာဖြစ်ပါတယ်ခလာရ103တရဲမှုဒုတိယဗိုလ်မှူးကြီးအောင်ဟင်းဦးဆောင်တဲ့စစ်ကြောင်းကိုထိတာမရောက်ခင်မောထာရွာနီးမှာပူးပေါင်းတပ်တွေကဂျက်ဖြတ်တိုက်ခိုက်တာဖြစ်ပြီးဗိုလ်ကြီးတူပါဝင်6ဦးသေပြီးနောက်တရဲမှုပါဝင်အင်အား48ဦးကိုဖမ်းဆီးခဲ့တာဖြစ်တယ်လို့KNU ဗိတ်တော်ဝဲခရိုင်အတွင်းရေးမှူးဘရိုဆော့အေနာပြောတာကိုကိုကဖော်ပြပါဗါးဒါအပြင် .5 ငကြင်းမီ RPG အပါဝင်လက်နက်မျိုးစုံ68လက်သိမ်းဆည်းရမိတယ်လို့လည်းဓာတ်ပုံနဲ့တပွားဖော်ပြထားပါဗါးဒီတိုက်ပွဲအတွင်းပါဝင်တဲ့ဒေါ်လာရင်းတက်တွေကတော့ KNLA တက်မှ40ကျောင်း KNLA တိုင်ရင်30တိုင်ရင်20ခွန်တိုင်ရင်203နဲ့ PDF ပူးပေါင်းတက်တွေဖြစ်တယ်လို့ KIC ကဖော်ပြထားပါဗါးKNLA တပ်မ6ဒေသမြောက်ပြည်ပြမှာတော့မင်းကတိုက်ပွဲသတင်းမကြားရပါဘူးဖမ်းဟန်ကော့ကရိတ်ကတစ်ဆင့်မြောက်ပြည်ပဲတက်လာနေစေဖြစ်တဲ့စစ်ကောင်စီစစ်ကူရင်နှန်းကို KNLA နဲ့ PDF ပူးပေါင်းတပ်တွေကဂျက်ဖြတ်တိုက်ခိုက်တဲ့အတွက်စစ်ကောင်စီတပ်ရှိတဖို့မလွယ်ဘူးဆိုပြီး KNU အရာရှိတူပြောတာကိုရိုက်တာသတင်းကကိုကဖော်ပြပါတယ်ထိုင်းသတင်းဌာနဒီရီပိုတာဆက်ဖော်ပြချက်အရတော့မြောက်ပြည်ဟာငြိမ်သက်ပြီးပုံမှန်နီးပါးလက်ပတ်နေတာကိုတွေ့ရပါတယ်။ဒါ့အပြင်တော်လန်ရင်တက်တွေကတိမ့်ပိတ်ထားတဲ့ခါလာရ205တိုင်ရင်အလံတိုင်းမှာစစ်ကောင်စီအလံကိုဖြုတ်ချပြီးကရင်အမျိုးသားအလံတော်လွှင့်တူလိုက်တာကိုလည်းအဲ့ဒီဗီဒီယိုထဲမှာတွေ့ရပါတယ်။အလံတင်အခမ်းအနားကိုတာဝန်ယူဆောင်ရွက်သူဟာကိုဘရာကော်လမ်စစ်ကြောင်းတက်စစ်ကြောင်းမှုဖြစ်တယ်လို့ဆိုပါတယ်။ဒါ့ပေမဲ့မြောက်ပြည်မျိုးအုပ်ချုပ်ရေးနဲ့မြန်မာထိုင်းနယ်စပ်ဂိတ်တွေချစ်ကြည်တရန်းနှစ်ခုရဲ့ဂိတ်တွေကိုဘဲဖွဲ့ကထိန်းချုပ်ထားတယ်လေစစ်ကောင်စီရဲ့လာရောက်ကနဲ့အကောက်ခွင်ဝန်ထမ်းတွေအဲ့ဒီဂိတ်တွေမှာဆက်လက်တာဝန်ထမ်းနေစေလားဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူးခါလာရ209ကနေထွက်ပြေးလာတဲ့စစ်သားတရားခန့်ဟာလဲအမှန်နဲ့ချစ်ကြည်တရန်းအောက်မှာအခုချိန်ထိရှိနေစေဖြစ်ပြီးရိတ်ခါနဲ့ဆက်သွယ်ရေးပုံမှန်ရရှိနေတယ်လို့ဆိုပါတယ်ကရင်နယ်ခြားသော BGF တစ်ဖြစ်လဲကရင်အမျိုးသားတပ်မတော် KNA ကမြောက်ပြည်ကိုထိန်းချုပ်ထားပုံရတယ်လို့နေဆက်သတင်းတွေမှာဖော်ပြထားပါတယ်။ ABC 4နဲ့ညကဖြစ်ခဲ့တဲ့ပြင်ဦးလွင်ရှိစစ်တပ်ကတို့ရှော့တိုက်တုံးနဲ့အတိုက်ခံရမှုအတွင်းဗိုလ်လောင်းတွေအပါအဝင်12ဦးဒဏ်ရာရပြီးတန်ခါ2ပါးအပါအဝင်4ဦးသေဆုံးတယ်လို့စစ်ကောင်စီပြောခွင့်ရပြောတော့ကိုပြည်တွင်းသတင်းတွေမှာဖော်ပြထားပါတယ်။စလီယနေည9:15ခန်းမှာရှော့တိုက်တုံး30ခန်းနဲ့တိုက်ခိုက်ခံရတာဖြစ်ပြီးဒုံးတွေဟာစစ်တပ်ကတော်ဝင်အပြင်တက်ကတော်ဘေးနားကစစ်ရုံနဲ့ဘုံကြီးကျောင်းတွေစီပြေးလန်းချော်ပြီးထိကိုက်တာဖြစ်နိုင်တယ်လို့ဆိုပါတယ်ဒီတိုက်ခိုက်မှုကိုမန္လီတိုင်း PDF ကဆောင်ရွက်တာဖြစ်ပြီးပြည်ဦးလွင်ကိုရောက်နေတဲ့စစ်ကောင်စီဥက္ကဋ္ဌကိုပြစ်မှတ်ထားတိုက်ခိုက်တာလို့မြို့သားညီညွတ်ရေးအစိုးရ NUG ရဲ့မီဒီယာ PPTV ကဖော်ပြထားပါတယ်ရှမ်းပြည်နယ်ညောင်ရွှေမြို့နယ်ညောင်လေးပင်ရွာအနီးရောက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုဒေသခံ PDF တို့ကကြားဖြတ်တိုက်ခိုက်တဲ့အတွက်စစ်ကောင်စီဘက်က30ကျော်သေဆုံးပြီးအခုချိန်ထိအလောင်းတွေပြန်လာမကောက်သေးဘူးလို့အင်းလင်းပြည်သူကာကွယ်ရေးတပ် IPDF ကသတင်းထုတ်ပြန်ပါတယ် AB73 ရင်းနေကညောင်လေးပင်ရွာအနီးရောက်လာတဲ့စစ်ကောင်စီတပ်ကို IPDF ကလက်ဦးမှုရှိရှိတိုက်ခိုက်နိုင်တဲ့အတွက်စစ်ကောင်စီဘက်က30ကျော်သေဆုံးအစဲကြောတန်ရရပြီးတန်ရရသူတွေကိုအောင်မန်းကရင်900စစ်ဆေးရုံပို့ထားတယ်လို့ဆိုပါတယ်ဒီတိုက်ပွဲအတွင်း IPDF ဘက်ကရဲဘော်နှစ်ဦးတိုင်းပြည်အတွက်အသက်ပေးခဲ့ရတယ်တော်လန်ရင်းကိုအချိန်မြင့်ဆောင်ရွက်သွားမယ်လို့အင်းလေးပြည်သူကာကွယ်ရေးတပ် IPDF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ